လွန်ခဲ့တဲ့နှစ်ပေါင်း60ကျော်80ဝန်းကျင်လောက်ကပေါ့ကျွန်တော်တို့မြို့မှာအထင်ကရနာမည်ရတဲ့ပုဂ္ဂိုလ်ထူးတစ်ပါးပေါ်ပေါက်ခဲ့ပြီပါလေ။ယုံကြည်ကိုးကွယ်သူတွေလည်းရှိပါတယ်။အခုခေတ်ဂိုင်းအဖွဲ့များသုံးလုံးနဲ့ပုဂ္ဂိုလ်ဆက်ပဋ္ဌာန်းဆက်ရှိသူများဖြစ်မယ်ထင်ပါလေ။ဒီပုဂ္ဂိုလ်ကိုဘိုးလောကိန်တဲ့တချို့ကတော့ဘာလောကြီးလို့ခေါ်ကြပါတယ်။ဘိုးလောကိန်ကိုယုံကြည်သူတွေကလောကီကိစ္စပြီးမြောက်ပြီးပေါင်းမြောက်အောင်မြင်သွားတဲ့ကျင့်စဉ်စကံပြီးမြောက်သွားတဲ့ပုဂ္ဂိုလ်ထိုးလို့အကျွမ်းမဲ့ယုံကြည်ကြပါတယ်။ဘိုးလောကိန်ဟာလွန်ခဲ့တဲ့နှစ်ပေါင်း60ကျော်အခါကာလကအခုမြို့မဆေးကြီးရဲ့အရှိမြောက်တောင်ပြင်ပဈေးပလံပေါ်မှာဖိုးခုံလောက်ခဲသုံးလုံးတည်ထားပြီးမြေဟင်းအိုးတစ်လုံးကိုတည်ထားပြီးအောက်ကနေမီးမပြတ်ထိုးထားပါတယ်။အဲ့ဒီအိုးတွေကိုခရမ်းသီးဘူးသီးငရုတ်သီးအစားရှိတဲ့တတိယောအကုန်လုံးမှအဆုံးထဲပါတယ်။အဲ့ဒီနောက်အသားသည်၅သည်များထဲမှာယူလာတဲ့အသားစုံ၅စုံထဲပါတယ်ဟင်းရွက်စုံလည်းပါပါတယ်စာစီစာငပိငရုပ်တွေကိုလည်းထင်တိုင်းထင်တာနဲ့ဟင်းအိုးကြီးအမြဲရှိတတ်ပါတယ်ထိုစဉ်ခါကအနီးအနားမှာရှိတဲ့ရွှေမန်းပင်ပင်ဆိုင်မှာစတဲ့ချတာများပါတယ်ဘိုးစည်းတဲ့ကိုဘိုးလောကင်ဝင်ပြီးဆိုရတဲ့ဟင်းရွက်သည်ကုံ၆သည်တားငါးရောင်းတဲ့ဈေးသည်တွေကပျော်ရွှင်ကြပါတယ်ဘိုးလောကင်ကဘဲဆိုင်မှာမဆိုသူ့ထင်တိုင်းနှပ်ယူတတ်ပါတယ်တော့မကုံမစီတွေကိုဆွဲရန်လွှတ်ပြက်မှောက်တုံချင်းနေလည်းလောက်တက်ပါတယ်ဒီလိုလောက်ခံရမှာကိုဈေးတယ်တွေကကြိုပြီးတော့မှမျောလင့်နေပါတယ်ဘာကြောင့်မျောလင့်ရလဲဆိုတော့ဘိုးလောကိန်ပစ္စည်းနှိုက်ယူခြင်းမှောက်တုံပစ်ခြင်းအလောက်ခံရတဲ့ဈေးဆိုင်တွေဟာအဲ့ဒီနေ့ကစိုင်းပေါ်နေထားတဲ့ကုံမစီတွေစိုင်းလုံးပြက်လာရောက်ဝယ်ယူခြင်းခံရတဲ့အတွက်အင်မတန်မှဝမ်းသာကြပါတယ်နေ့စဉ်နေ့တိုင်းလာဆိုတော့လည်းမဟုတ်ဘူးဗျကုန်ပစ္စည်းတွေတုံမောင်းခြင်းအနိုင်ယူခြင်းခံရရင်တော်တန်ရောင်းကောင်းပါလေသူများတဲ့အဆများစွာပိုရောက်ချပါလေလွတ်ပြစ်ခြင်းကုန်စည်တွေရိုက်ထိုးခြင်းအဲ့လိုမျိုးလုပ်ရင်ဆိုင်လုံးကျွတ်အပွဲလမ်းရောက်မြဲဖြစ်ပါလေတခါကကိုတွေ့ကြုံအောင်ပုံပြောခြင်းနဲ့ဗျကျွန်တော်ဟာညနေ9နာရီလောက်မှဈေးဆိုင်နဲ့အပြင်ဘက်တန်းမှာဈေးဝယ်ပြီးပြန်တန်ဖြူတန်းတို့နာမည်တွင်တဲ့လမ်းရှိထိန်းနာမှာချက်ပလက်3ကားကိုတစ်စင်းကလည်းဆက်နှိုးမရပဲရင်မောင်းကအတော်လေးအခက်တွေ့နေပါလေကျွန်တော်အနားကိုရောက်စဉ်ဘိုးလောကင်ကဘယ်ရောက်ဘလို့ရောက်လာမှမသိပါဘူးဒီရေမောင်းကိုစူပူချိန်မောင်းပြီးဆဲဆိုပါတယ်ဟေးအောင်မင်းကဒရိုက်ဘာဖြစ်ပြီးလက်မမတင်ပဲဟိုကွာကိုဟါကိုတောက်ဖို့ကြတော့ဖင်းတန်းကွန်အောက်ကတစ်တာတဲ့ထဲထားတယ်ခုအဲ့ဒီပြင်ထုတ်ငါ့ကိုပေးစမ်းနဲ့ရေမောင်းကြောင်သွားပါတယ်ဘိုးလောကင်ကထပ်ပြီးမန်မဲဆဲဆိုပါတယ်အဲ့ဒီမှာဒရိုက်ဘာလည်းဘိုးလောကင်ပြုံးတဲ့အတိုင်းဖင်းတန်းကွန်အောက်တစ်တာလေးတဲကနေအရက်ပလင်းတစ်လုံးထုတ်ပြလိုက်ပါတယ်အဲ့ဒီအရက်ပလင်းကိုအဖုံးဆုပ်ဖွင့်ပြီးဘိုးလောကင်ကတခါတည်းအကုန်မောတော့ပြလိုက်ပါလေ။အရက်ကုန်သွားတဲ့အခါပလင်းကိုလွှတ်ပြပြီးဒရိုက်ဘာကိုကားပေါ်တက်စေပြီးမောင်းဖို့အသင့်နေစေပါလေ။ဘိုးလောကင်ကဆက်ကောင်းကိုလက်ဝါးနဲ့သုံးချက်ပုတ်ပြီးကားဆန်နှိုးလိုက်ပါလေ။ဘလို့နှိုးနှိုးမရတဲ့ကားဆန်အချက်ချင်းနှိုးလာပြီးမောင်းတော့နိုင်ပါလေ။အတော်ထူးဆန်းတဲ့ဖြစ်ပျက်ပါ။ဘိုးလောကင်ကိုကြည့်ပြီးဒရိုက်ဘာကတော့ကြောင်နေပါလေ။တခါကပေါ့တောင်သူတယောက်ဟာပြောင်းရိုးတွေကိုတင်လာပြီးအိမ်ကိုမောင်းနေခဲ့ရလမ်းမှာဘိုးလောကင်နဲ့တွေ့ပါလေ။ဘိုးလောကင်ကမေးပါလေ။ဘိုးလောကင်မေးတော့ကိုမထီလေးသားနဲ့ပြောင်းထောင်ပြောဆိုပါတယ်အဲ့ဒီမှာဘိုးလောကင်ကအေးမင်းအခုနွားတရှင်ကတာမန်ထွားကြတဲ့နွားရှင်ပေါ့မကြခင်မှာစိတ်လောက်ပဲရှိတဲ့နွားရှင်သာရှိတော့မယ်တဲ့ခက်တီတီနဲ့ပြောပါတယ်ဒီတောင်သူဟာ6လလောက်မကြပါဘူးစီးပွားရေးလုံးဝအဆင်မပြေတဲ့အတွက်သူ့ရဲ့အလွန်ချောလာတဲ့နွားရှင်ဟာအလွန်သင်းငယ်တဲ့နွားပုလေးတွေတရှင်နဲ့လဲလှယ်ပြီးရက်တီရတဲ့အဖြစ်မျိုးကိုကြုံသွားပါတယ်အဲ့ဒီတောင်သူဟာအလွန်နောင်လိုက်ရပြီးစိတ်မကောင်းဖြစ်ရပါတယ်ကျွန်တော်သိမြင်ခဲ့တဲ့အကြောင်းဖြစ်ရမှာပါ။ကာယကရှင်တောင်သူရဲ့အတိတ်ကံကြွေလာသို့မဟုတ်ပုဂ္ဂိုလ်ထူးကိုကျူးကျော်စော်ကားလို့ဖြစ်တာလားအတတ်မပြောနိုင်ပေမဲ့အဲ့ဒီတောင်သူဟာစီးပွားရေးပြတ်သွားပြီးတော့တတော်လေးကိုအခြေအနေမှလှဖြစ်သွားပါလေ။တိုက်ဆိုင်မှုဆိုရင်လည်းတိုက်ပဲတိုက်ဆိုင်လုံးပါလေ။ဘိုးလောကေကိုယုံကြည်သူတွေနဲ့မယုံကြည်သူတွေအကြီးအကျယ်ပြဿနာတက်ကြတော့ပါလေ။မယုံကြည်သူတွေကကဲလွန်းတယ်ဆိုပြီးအေယော်ဒီမြင့်အရှိတ်ဘက်ကမှအနောက်ဘက်ကရှိတပည့်တွေရှိရာရွာကိုလှိနေကိုယ်သွားနောက်ကလိုက်လာပြီးလှေချင်းကပ်ပြီးနောက်ဘိုးလောကင်ကိုဓာတ်နဲ့ဝိုင်းခုတ်တတ်ကြပါလေဓာတ်နဲ့၃ရောင်းလောက်ကဘိုးလောကင်ကိုဝိုင်းခုတ်တတ်ပြီးရေထဲပြစ်ချပါလေဒီတစ်ခါတော့အဖိုးကြီးကိုကိစ္စရှင်းလိုက်ပြီဆိုပြီးတထစ်ချယုံကြည်နေပါလေဘိုးလောကင်ကိုဓာတ်နဲ့ခုတ်တတ်ပြီးမြစ်ထဲမျောလိုက်ပြီးဟေ့ဆိုတဲ့စကားဟာတောမီပမာပြန့်သွားပါလေအဲ့ဒီတရင်ပြန့်သွားခြင်းမှာရေထဲမျောလိုက်ပြီဆိုတဲ့နေရာနဲ့၉မိုင်၁၀မိုင်လောက်ဝေးမှာရှိတဲ့ကျွန်တော်တို့နေထိုင်ရာမြို့တစ်မြို့ပေါ်မှာထုံးစံတိုင်းဘာလောကြီးတယောက်ဈေးရဲပွဲကြမ်းလို့ကောင်းနေပါလေဘိုးလောကင်ကိုယုံကြည်သူတွေကတော့အဖကမသိမပြဝိဇ္ဇာ၄ယောက်ထဲမှာပါတယ်လို့ဝင်ကြွားစွာပြောပါတယ်ဘိုးလောကင်က
သူ့နာမည်အရင်လည်းဘသူမှမသိပါဘူးဘယ်ရလာမယ်လည်းမသိပါဘူးဘိုးလောကိန်ကမမမွေးဖွားလဲဆိုတော့ဝေလာဝေးသူ့အသက်ဘယ်လောက်ရှိမယ်လည်းဘသူမှမသိပါဘူးဘိုးလောကိန်ကြောင့်ထပ်ပြောရရင်ကျွန်တော်တို့မြို့နယ်9မိုင်လောက်ဝေးမှာရှိတဲ့ရွာတွေမှာဘိုးလောကိန်ကိုအလုံးယုံကြီးအားကိုးပြီးတော့ကိုးကွယ်စီခဲ့တဲ့အမျိုးသမီးတယောက်ရှိပါတယ်အဲ့ဒီအမျိုးသမီးဟာရှင်ပြုတ်ဖို့အတွက်တားလူလို့ဖို့ရက်ရွေးပြီးမန်းနဲ့ဆောက်ထားပါတယ်အမျိုးသမီးကတော့ဘာလောကြီးကိုအလူမီကြွလာဖို့ပင့်ဖိတ်နေပါတယ်အလူတကာကတော့သူ့ဇနီးကိုမင်းပင့်နေလဲအချိန်မီမှမဟုတ်ပါဘူးကွာနောက်နေဆိုရင်အလူဝင်တော့မှာလို့ပြောပါတယ်အမျိုးသမီးကတော့ယုံကြည်ချက်ကိုမပြတ်မလျှော့ပဲအဘလာမှာပါလို့အမြဲပြောပါတယ်ဘိုးလောကင်ရဲ့တပည့်မဟာအလူမီအဘဘိုးလောကင်ကိုရောက်လာစေခြင်းပါတယ်နောက်တစ်ခုကအလူရက်ကနေခြင်းမိုးကလည်းပြိုတော့မလို့ညိုမဲလို့အချိန်မီရွာနေပါတယ်မိုးရွာရင်အလူပြတ်ပြီလေအချိန်ကြီးရရင်ခွန်လေပါအဲ့ဒီနေ့ညနေကဆိုတောင်လေကတဖြည်းဖြည်းနဲ့မိုးမောင်ကြီးကကြာနေတယ်အဘရောက်လာပြီဟေးဆိုတဲ့အတန်ကြီးနဲ့သူဘိုးလောကိန်အနောက်ကလူလက်ပန်းယောက်ျား၂ယောက်လဲလှေလော်တဲ့လော်တဲ့ကြီးတွေထမ်းပြီးအလူအိမ်ထဲဝင်လာပါလေအလူမန်းတဲ့ထဲမှာရှိတဲ့ယောက်ျားတွေကတက်ထမ်းလာတဲ့အမျိုးသား၂ယောက်ကိုမေးဆန်းကြည့်တော့ရွာရှိဘက်မှာလှေထားခဲ့ပြီးလာခဲ့တာတဲ့ရွာရှိဘက်မှာရေလုံးဝမရှိရိုးစုကြီးပင်ရှိတယ်မဟုတ်လားကိုင်းတော်ကြီးသာရှိလို့ထူးဆန်းနေပါလေလက်တွေ့သိကျင်တဲ့လူတစုကရွာရှိပဲလိတ်ထားခဲ့တယ်ဆိုတော့နေရာကိုသွားကြည့်တော့အမှန်တကယ်လေတစင်းတွေပါတယ်ရေလုံးဝမရှိတဲ့ကိုင်းတော်ကြီးပါညီမရအောင်အဖြစ်ကရှိနေပြန်ပါတယ်ကိုင်းတော်ကြီးမှာလေသွားထားလို့စွတ်ကြောင်းကြီးဖြစ်နေပါတယ်လေသမားနဲ့ရောက်ပြောတော့အာဘယ်ရလာစွတ်ကြောင်းကြီးရမလဲဗျာလေရတိုင်းလှမ်းရကြီးနဲ့အတော့အားဆိုင်လှူခဲ့ရတယ်ဗျာတဲ့အလူတကာနဲ့အလူတကာမတို့ကတောင်းပန်တော့ဘိုးလော့ကင်ကနင်တို့အလူမပြတ်ပါဘူးရေဆက်ချပြီးအောင်တော့မရွာပါဘူးအဲ့ဒီတော့ငါမတက်နိုင်ဘူးဟေးတဲ့အဲ့လိုပြောတဲ့အတိုင်းအလူရေဆက်ချပြီးတာနဲ့မိုးကြီးဟာတွန်ချလိုက်သလိုတဲကြီးမဲကြီးပြွာပါတယ်အလူလည်းပြီးမြောက်သွားပါတယ်အများကပြောတဲ့ဘိုးလော့ကင်ကျွန်တော်တို့မျိုးနဲ့ကုံစီကူးတန်းသွားလာတဲ့မျိုးတွေမျိုးမှာမိသားစုတစုရှိပါတယ်မိသားစု9ယောက်မှာကလေး3ယောက်နဲ့အစားချက်အနေချက်ယောက်ျားကအလုတ်ကန်မမေရမရှိမယားကတော့လုတ်တက်တဲ့အတုပ်လေးတွေပါတီဖြစ်တယ်လို့ရောင်းတာပေါ့သူတို့အာကောတာဘာလောကြီးပါတနေ့နဲ့နဲ့ခင်အဲ့ဒီမျိုးသမီးဆန်ခင်ပြီးအတူတူကိုဥသွပြင်းဘာလောကြီးကိုအာယုံပြုလိုက်ပါတယ်ကုန်းတရာညက်ခန့်ကြအဲ့ဒီဆန်လေးဘာလောကြီးရောက်လာပါတယ်ဘာမပြောညာမပြောခဏခနဲ့ဇပွဲခုံနဲ့ဗကန်ခွက်ရောက်ပြီးအတုံရောင်းမှုပစ္စည်းအလုံးကိုတော်မောက်ဇပွဲကလထိုင်းနဲ့ဗကန်တွေကိုဘာလောကြီးကစိတ်ကြိုက်ရိုက်ခွဲချိုးဖဲ့ပြစ်လိုက်ပါတယ်မျိုးသမီးကတော့မဟန်မတာထိုင်းပြီးအပြုံးမပြတ်ကြည့်နေပါတယ်ဘာလို့ကြီးအဲ့ဒီနေရာမှာမရှိဘဲနဲ့ဗဇက်ကပွားစီပွားစီပြောပြီးထွက်သွားပြီးတော့တော့အဲ့ဒီခက်ကနောက်ဆုံးပေါ်ကားတစီရှိလာပါတယ်အမျိုးသမီးကပစ္စည်းတွေအပြက်စီးတွေကိုတုတ်တင်ရှင်နေချိန်ကားပေါ်မှာဆင်းလာတဲ့လူကြီးလူကောင်တယောက်ကကဲတငယ်မအခုလိုမဖြစ်စလောက်အတော့နယ်လေးမရောနဲ့စာကြီးကနာကြီးနဲ့ထမင်းဆိုင်ထွက်တော်ဆိုပြီးအဲ့ဒီခက်က30ကျပ်နဲ့အစ်ထုတ်ထုတ်ပေးသွားပါတယ်တထောင်ပေါ်ရွှေတစ်ကျပ်သား140လောက်ခင်မှာသူပေးသွားတဲ့ပမာဏဟာတွက်ကြည့်ပါရွှေ9ကျပ်သားမကပါဘူးအနည်းဆုံးရွှေ6ကျပ်သား9ကျပ်သားလောက်ပမာဏပါငွေတထောင်ရဲ့တန်ဖိုးကိုမှန်းစားကြည့်ပါအခုခေတ်နဲ့တွက်ကြည့်တော့သိန်းပေါင်း200ကျော်လောက်ပေးသွားတာပါအဲ့ဒီမျိုးသမီးရဲ့ဆိုင်ကြီးဟာအခုတိုင်ကြီးကျယ်ခမ်းနားတဲ့ဆိုင်ကြီးဖြစ်သွားပါတယ်အော်စရာတွေပါအဲ့ဒီမျိုးသမီးကြီးတော့အခုရှိမယ်ဆိုရင်အသက်80ကျော်90ဖြစ်နေပါပြီနောက်ထပ်ဖြစ်စဉ်တစ်ခုပြောချင်တယ်ဗျလွန်ခဲ့တဲ့အနှစ်ပေါင်း90ဝန်းကျင်လောက်ကပေါ့ကျွန်တော်ဟာမိတ်ဆွေပေါ်စားတယောက်အိမ်အလဲရောက်နေချိန်မှာစံနေအခက်ခဲရှိလို့မော်တော်တွေနဲ့အမြင်တန်တဲ့ကုံတွေတွေကမော်တော်ဆင်းလို့ဆွဲပြီးကျွန်တော်တို့မျိုးကိုပြည်နဲ့အောက်ဘက်ပသိမ်မျောမျောဟင်းသရာတို့နဲ့တည်ယူချိန်ပေါ့ကျွန်တော်ရဲ့မိတ်ဆွေပေါ်စားအိမ်ကိုစံကုံတွေတယောက်ရောက်လာပါတယ်ပေါ်စားနဲ့အလုံးကြောင်းပြောပြီးထွေရလေးပါစကားပြောကြောင်းအမတ်မတိန်ဘိုးလောကင်အကြောင်းကိုအဲ့ဒီစံကုံတွေကမေးပါတယ်ဘိုးလောကင်ကြီးရှိသလားဗျအတော်ထူးဆန်းတဲ့အဖိုးပါကျွန်တော်မော်တော်ခုချက်ချင်းကန်းအခွာပြီးညာတွင်းချင်းစံတော့လို့ဆဲဆိုပြီးခိုင်းတာနဲ့ကျွန်တော်လည်းထွက်ခဲ့တယ်ကျွန်တော်တို့မော်တော်ကစံကလည်းတန်80လောက်ပါတယ်ဗျမျိုးစိတ်ကံကိုမကက်ပဲအထက်နောက်အဆွန်ဖြာမှာကတ်တဲ့မော်တော်တွေရှိတဲ့နေရာမှာကျွန်တော်တို့မော်တော်လည်းအဖော်မော်တော်တွေရှိတဲ့နေရာကိုသွားဆိုင်တာပေါ့ညနေ9နာရီခွဲလောက်ရှိပြီဗျအဲ့ဒီမှာအရက်ပူပူဂရုံးစပင်နဲ့အထက်အောက်အညိုဝင်းနဲ့လူတစ်ယောက်ကမော်တော်ပိုင်နဲ့ကုံတွေကိုမေးပြီးမော်တော်ပေါ်တက်လာတယ်ကျွန်တော်ကတော့အလူကန်နဲ့ထင်တာပေါ့ဒါပေမဲ့ကျွန်တော်နဲ့တွေ့တော့မင်းတို့မော်တော်ခုဆက်နှိုးဟမ်ဆန်တော့တညာလုံးဆန်တဲ့မနယ်လင်းနဲ့ခိုင်မရောက်တဲ့နေရာညာခုထောက်กว่าတဲ့ကျွန်တော်ကဘာဖြစ်လို့လဲအများလဲနားနေကြတာပဲဗျာပြောဆဲတော့တာပဲမင်းတို့ပထွေးတွေကဖမ်းမှာကွာမင်းရင်ပြုတ်ချင်လားတဲ့ပြောလဲပြောဆဲလိုက်ဆဲသည်မင်းတို့ပခုတ်ကိုသွားမှုငါကတနာလို့လာပြောတာပခုတ်ကိုရောက်ရင်ဘာလုံးနဲ့တွေ့တယ်ပြောလိုက်ဘာလုံးကြောင့်အနေရလွတ်လာတာလို့ပြောလိုက်
ပြောပြောဆိုဆိုနဲ့ဗျာမော်တော်ဘော်ကအဲ့ဒီဖိုးကြီးကဘူးဆက်ဆက်နဲ့ဆင်းသွားတယ်ကျွန်တော်လည်းအစမ်းတော့အစမ်းပဲမော်တော်စလင်ကိုလေးလာတော့ဒီလောက်ကိုကျွမ်းတဲ့ကြောင့်ပြောရတယ်ချက်ချင်းပဲဆန်တက်ခဲ့တာဒီလိုဘိုးလောကင်ကြောင့်ပြောတဲ့အချိန်မှာကျွန်တော်တို့မျိုးမှာဘိုးလောကင်ဟာပျောက်သွားပြီးတေးသလားရှင်သလားတော့မသိရမကြားပါဘူးဘိုးလောကင်ရဲ့တပည့်တွေကတော့ဘိုးလောကင်တယောက်ထွက်ရပေါက်သွားကြောင်းလာပြောပါလေကြေးရတရားမှာဘိုးလောကင်ရဲ့ရုပ်အလောင်းကိုဂူသွင်းတကြွထားရမှာစကားများကြပြီးနေရာရွှေ့ပြောင်းဖို့ဂူရုပ်အလောင်းသွင်းထားတဲ့အုပ်ကူကိုဖျက်ပြီးနေရာရွှေ့ဖို့ပြင်ဆင်ရမှာရုပ်အလောင်းဟာလုံးဝမရှိတော့ပါဘူးပျောက်ချင်းမလားပျောက်နေကြောင်းသာတွေးကြုံလာကြောင်းပြောပါလေဘိုးလောကင်ကြီးကတော့ခုတည်းထိဘယ်ရောက်လို့ဘယ်ပေါက်တော့မှမသိပါဘူးဘိုးလောကင်ဟာလွန်ခဲ့တဲ့နှစ်ပေါင်း60ကျော်80ရာလဲအသက်50ကျော်60ရွယ်လူကြီးရွယ်ဘိုးလောကင်ကြီးဟာဘယ်ရွယ်ပဲဖြစ်ဖြစ်ဒီအသက်50ကျော်60ပတ်ချာလဲတော့ပဲဖြစ်နေပါလေထူးဆန်းလာတဲ့ဘိုးလောကင်ကြီးအကြောင်းကိုကျွန်တော်အနေနဲ့ပြောပြတာပါနားဆင်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ဗျာ